ပါလီဇော်ပါဒီကနေ့ဇူလိုင်လ16ရက်နေ့နရီစီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသောမဲ့သတင်းတွေကတော့လိုင်ဇာကိုထိုးစစ်ဆင်တိုက်ခိုက်နေတဲ့စစ်ကောင်စီတပ်တွေကိုကရင်ရဲ့အတူတူအေးအေးတပ်တွေကပူးပေါင်းတိုက်ခိုက်နေတဲ့သတင်းစစ်တွေရန်ကုန်ကလန်တခြားစစ်ကောင်စီစစ်ဆေးရေးဂိတ်တွေကတရားမဝင်ဘဲပတ်စံတောင
ခဲ့တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ကရှင်လွတ်လပ်ရေးအတွက်မတော် KIO KIA ဌာနချုပ်ရှိရာလိုင်စာမြို့အနီးကိုစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကို KIA နဲ့အတူတူရခိုင်တပ်တော် AA ကလည်းဝေးရောက်ကူညီတိုက်ခိုက်ပေးနေတယ်လို့ KIA ပြောခွင့်ရသူဗိုလ်မှူးကြီးနော်ဘူးကပြောပါရယ်။နိုင်ဆောင်မျိုးနဲ့ငားမိုင်ကျော်ပဲဝေးတဲ့20ရဲ့ရွာမှာစစ်ကောင်စီတပ်တွေအင်အားဖြင့်ရောက်ရှိနေကြပြီးလက်နက်ကြီးတွေနဲ့ပစ်ခတ်နေကြသလိုမြေပြင်တိုက်ပွဲတွေဟာလည်းဆက်လက်ဖြစ်ပွားနေတယ်လို့ဘုံဘုံချင်းတော်ဘူးကပြောပါရယ်စစ်ကြောင်းတွေလည်းနမ်ဆန်ညာနာမှာလက်နက်ကြီးနဲ့ချင်းချင်းပစ်ခတ်တာပြီးမြေပြင်မှာလည်းဒီလိုရင်ဆိုင်တိုက်ပွဲတွေတော့ရှိပါတယ်အခြေအနေကတော့တိမာတဲ့နေထားပဲဖြစ်ပါတယ်စစ်ပွဲကတော့ကြာမှာပါစစ်ပွဲမှာဖြစ်ဖို့တော့များပါတယ်ဟုတ်ကဲ့ဆလီရကြောင့်ဖြစ်ပွားနေတဲ့တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိပေမဲ့အရေအတွက်အသေးစိတ်ကိုတော့မပြောနိုင်သေးဘူးလို့ဆိုပါရစ်စီရင်တင်းမာနေတဲ့နန်ဆန်ရဲ့ရွာနဲ့အနီးတစ်ဝိုက်ကထောင်ထဲရှိတဲ့ဒေသခံတွေဟာလည်းလိုင်စာအပါအဝင်တခြားပေးလွတ်တဲ့ဒေသတွေကိုထွက်ပြေးခုလုံးနေကြရတယ်လို့သိရပါရစ်ရခိုင်ပြည်နယ်ဘက်မှလည်းစစ်ကောင်စီကစီရင်အင်အားဖြည့်တင်းနေပြီးစီရင်ပြင်ဆင်မှုတွေကိုလုပ်နေတယ်လို့သတင်းတွေထွက်ပေါ်နေပေမဲ့နရီစရာအနေနဲ့အတိမပြုနိုင်သေးပါဘူးဒါပေမဲ့လည်းရခိုင်ကိုဇူလိုင်လ10ရက်နေ့ကရောက်ရှိလာခဲ့တဲ့စစ်ကောင်စီဥက္ကဋ္ဌဘိုလ်ချုပ်မူကြီးမင်းအောင်လိုင်ကသူ့ရဲ့ခရီးစဉ်အတွင်းမှာရခိုင်ကစစ်ကောင်စီတပ်မိသားစုဝင်တွေနဲ့တွေ့ဆုံရမှာစီရင်တတိရှိဖို့နဲ့စစ်သားဆိုတာတပ်ပွဲဝင်ဖို့အသင့်ရှိနေရမယ်ဆိုပြီးပြောဆိုဆေးရုံခဲ့တယ်လို့စစ်ကောင်စီဘက်သတင်းစာတွေမှာဖော်ပြထားပါတယ်စစ်တွေနဲ့ရန်ကုန်အကြားကားလန်တလျှောက်ကစစ်ကောင်စီရဲ့စစ်စီရေးဂိတ်12ခုမှာကုန်ကားတစ်စီးကိုကျပ်တောင်းနေရှိပြီးပေးနေရတယ်လို့ကုန်ကားဆရာတွေကပြောကြပါတယ်ရခိုင်ပြည်နယ်ထက်ကနေဖြတ်တန်းသွားလာနေတဲ့ကုန်ကားတွေကိုပြည်နယ်အစိုးရအဖွဲ့ကလုံခြုံရေးနဲ့နေဆဲရေးရာဝန်ကြီးနေလုံရဲ့လက်မှတ်ပါမှာပဲဖြတ်တန်းသွားလာခွင့်ပြုထားတာပါနေလုံလက်မှတ်မပါရင်ကုန်ကားတစ်စီးကိုကြက်တပေါင်းကနေ3000အထိတောင်းခံနေကြတယ်လို့အမည်မဖော်လိုတဲ့ကားဆရာတယောက်ကပြောပါရယ်ရန်ကုန်စစ်တွေကားလမ်းတစ်လျှောက်မှာစစ်ကောင်စီရဲ့စစ်စီရေးဂိတ်12ခုရှိပြီးဂိတ်တစ်ခုဖြတ်တန်းအခုလိုပတ်စံပေးနေရတယ်လို့ပြောပါရယ်ပြီးခဲ့တဲ့2019ခုနှစ်ကလည်းရခိုင်ပြည်နယ်အထက်ကိုဈေးဝါးနဲ့ကျုံးသစ်တွေတင်ပို့ခွင့်ပိတ်ပင်ထားပြီးကုန်စည်နဲ့တခြားအင်ဆောင်ပစ္စည်းတွေဆိုလို့ရှိရင်လည်းနေလုံလက်မှတ်ပါမှာပဲတောင်းလောင်ခွင့်ပြုခဲ့တာဖြစ်ပါတယ်။လက်ရှိမောခါမုန်တိုင်းပြီးတဲ့အထိအခုလိုကန့်သက်ပိတ်ပင်မှုတွေလုံးနေသေးပဲလို့ကာသမားတွေကဆိုပါတယ်။စစ်ကောင်စီရဲ့အခုလိုကန့်သက်ပိတ်ပင်မှုတွေကြောင့်ရခိုင်ပြည်နယ်အထက်မှာကုန်စည်နှုန်းတွေအဆမတန်မြင့်တက်နေလို့ဒေသခံတွေရဲ့စားဝတ်နေရေးဟာလည်းအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့သိရပါတယ်။ရသေးတော်မြို့နယ်မှာပြီးခဲ့တဲ့ဇူလိုင်လ14ရက်နေ့ကစစ်သား2ယောက်ပျောက်သွားတာကိုလိုက်ရှာတဲ့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ထိုက်တိုက်တွေ့ပြီးနှစ်ဖက်ပစ်ခတ်မှုဖြစ်လောက်တဲ့အထိအခြေအနေတွေတင်ပါခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်ဟာရသေးတော်မြို့နယ်ဥကရွာလေးကိုဝင်ဖို့ကြိုးစားရကနေအဲ့ဒီနေမျိုးကိုထိန်းချုပ်နေတဲ့ရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေကဝင်ခွင့်မပြုခဲ့တာကြောင့်အခြေအနေတွေတင်ပါခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါဗျ။နောက်ပိုင်းမှာတော့စစ်ကောင်စီတပ်ဖက်ကလက်လျှော့ပြီးလှည့်ပြန်သွားပြီးကြောက်နေတဲ့စစ်သား၂ယောက်ရဲ့အသေးစိတ်အခြေအနေကိုလည်းမသိရသေးဘူးလို့အဲ့ဒီဒေသခံတွေကပြောပါရယ်။ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့ဟာပြီးခဲ့တဲ့2022ခုနှစ်နိုဝင်ဘာလ26ရက်နေ့ကနှစ်ဖက်နားလည်မှုနဲ့ဒီကနေ့အချိန်အထိပြည့်ခတ်ရက်စေးထားကြတာပါ။အခုလိုနားလည်မှုနဲ့အပြည့်ခတ်ရက်စေးထားကြချိန်မှာယုံကြည်မှုတွေပြတ်လို့ရှိရင်တိုက်ပွဲတွေပြန်ဖြစ်လာနိုင်တယ်လို့နိုင်ငံရေးလှိလာသုံးသပ်သူတွေကသုံးသပ်ပြောဆိုကြပါရယ်။ဆလဘီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ချမ်းပြည်နယ်နဲ့ကယားပြည်နယ်အဆက်ဖေခုံမြို့နယ်ခေါင်းအီးနဲ့စက်တော်ရွာတို့မှာတလကွေးကြတဲ့အထိဖြစ်ပွားခဲ့တဲ့တိုက်ပွဲပေါင်း73ကြိမ်မှာစစ်ကောင်စီတပ်ဖက်က19ယောက်သေဆုံးခဲ့တယ်လို့ကရင်နီ Revolution Union KRU ဗဟိုသတင်းနဲ့ပြန်ကြားရေးကဇူလိုင်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲဒီရွာမှာတက်ဆွေးနေတဲ့စစ်ကောင်စီတပ်နဲ့ပြူစောတီပူးပေါင်းအဖွဲ့တွေကို PKPDF နဲ့အတူ KRU SSDF LKPDF ရှမ်းတောင်တပ်ပေါင်းစုအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ရလို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီလက်အောက်ခံတွေစီကနေ MG3 ငချင်းမိုးတလက် MA3 တလက်တင်ကာဖြတ်မိုင်းနဲ့ကျဆန်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။
ပြည်ထောင်စုလန်လာဆန်ငါးရည်နေကတန်ကိုရီးယားနိုင်ငံမှာမိုးရေသေးထွန်းစွာရွာသွန်းပြီးရေလွန်မိုးရာတွေမြေပြူရာတွေဖြစ်လို့အနည်းဆုံးလူ22ယောက်သေဆုံးပြီးဆယ်လေးယောက်ပျောက်ဆုံးနေတယ်လို့ထောက်ပေါင်းများစွာကလည်းနေရာရှေ့ပြောင်းခဲ့ရတယ်လို့ဆိုရတာဝန်ရှိသူတွေကပြောပါတယ် တကိုရီးယားနိုင်ငံမှာမုတ်တုံမိုးရွာသွန်းမှုအမြင့်ဆုံးအချိန်ရောက်ရှိနေပြီးလုံခဲ့တဲ့3ရက်အတွင်းမိုးဆက်တိုက်တည်ထောင်စွာရွာသွန်းခဲ့ပြီးတဲ့နောက်မြေပြိုရာနဲ့ရေလွှမ်းမိုးရာတွေဖြစ်ပေါ်ခဲ့ကစစ်တရှုပ်ရေပြည့်ရှင်တဲ့အထိဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။တေဆုံမှုအများဆုံးကမြောက်ပိုင်းကြောင်စန်းပြည်နယ်မှာဖြစ်ပြီးတောင်တွင်ဝန်းရံနေတဲ့နေအိမ်တွေအပေါ်မှာညီကြီးတွေပြို
ကားလမ်းတစ်လျှောက်ကစစ်ကောင်စီရဲ့စစ်စီရေးဂိတ်ဆန္ဒကူမှာလက်နက်ကြီးနဲ့မြုပ်သွားလို့ကားဆက်ကိုစီရင်းနှီးမြုပ်သွားတာပိတ်မိနေခဲ့တာကြောင့် ဒီကနေ့မွန်လေးပိုင်းကဆက်လို့တောင်ကိုရီးယားတနိုင်ငံလုံးကပုံမှန်ပြည်ဆွေးနေတဲ့ရထားလိုင်းတွေကိုရက်ဆိုင်လိုက်တယ်လို့တောင်ကိုရီးယားနိုင်ငံရထားလုပ်ငန်းကကြေညာခဲ့ပါတယ်။နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narinjara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube, Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။အားလုံးကျေးမှရှင်လန်းကြပါစေရှင်။